Pizza ho long ma ma shi ya no ka ma le yo ta ya no tumi no pizza ma shi ba shi ma ro chuma ro jaimi ni do lo kwe chuma de le ro yai ni de kwe kaung ni ya ye pu de haut da ma la haut ba u pizza ma shi ya chet ta da wa no ma no a cha yo you are the thing with me haut de twae da ro twae chi lo ya le kaung ma kaung ma ro twae ya ma de ge phin ne tit la ma bo no ka kaung lek da twae လည်းမစုံသားတကယ်ကြာတယ်တော်တော်ကြာပြီ။ဟိုလည်းကတော့တို့တွေတို့ကြာတယ်။ကြာပြီ။လူပညာတို့ကပြိုးကင်း။နော်လူပညာပြိုးကင်းစားရဲ။ကျွန်တော်ကလူပညာလဲကွင်း။ပြိုးကင်းရတယ်လဲကွင်းရတယ်တဲ့ကြာတွေ့လား။အဖိုင်ဖိုင်နှစ်ယောက်ဖြစ်လားမသိဘူး။ဟမ်စနိုက်ဘုံနဲ့စနိုက်လင်းဆိုပြီး။ဟောမဟုတ်ပါဘူးဒီဖြစ်နေ။ဒါပေမဲ့မဟုတ်ဘူးလူပြစ်လဲဆိုသူကတန်းဒါလဲရတနာဘုံကိုရတနာဘုံလို့မသိတော့သူချစ်ခင်ပဲသိတော့အဲ့တော့ကျွန်မစနိုက်ဘုံလို့ပြန်ပြောင်း။ဒီလေနှိုက်တာနှိုက်တာဆိုတကားလုံးเนาะညှိလက်ရာတွေပဲညှိလက်ရာတွေပဲဘာမှမလုပ်ဘူးဆိုအေးဟုတ်ပါဟဲ့ဒီရောတာဟိုပါသေးရအပိုးမပါလို့ပူပူကပါကျင်သေးရပူပူကနည်းနည်းအလက်တက်လေးပေါ့เนาะပူပူကနည်းနည်းခြေကလေးနည်းနည်းတကြွတိုက်နေတော့အေးဒီစားမှမရှိဘူးကမာလေးတနာဟာရောเนาะအေးစစ်စရာတွေသမီးရဲ့เนาะဟလာဝါတွေရောင်းလာတော့အတိန်လိုက်ပို့ပေးဦးမလားသမီးတို့လည်းพี่สาวลงมาไม่ใช่อ่ะเนาะกำมาเนี่ยยูต้าอ่ะเนาะตะมีเนาะพี่สาวไม่ใช่ป่ะใช่งาเราจมเจมี่นี่ตัวเลยเว้ยจมเดเล่รอยังอยู่เลยเว้ยกองนี้อ่ะเยอะปู่เลยเข้าได้มั้ยล่ะเข้าป่าวพี่สาวไม่ใช่เนี่ยเจ็ดตาเว้ยเนาะมาเนาะอาจารย์ยูอ่ะได้ single เว้ยตะมีเข้าได้อยู่พี่มาโอ้อยู่อีป่ะต้วยล่ะเราต้วยจิโลอย่าแล้วก้าวไม่ก้าวอ่ะเราต้วยอ่ะมาเว้ยเนาะโหอะตันไม่ทั่วปูသူတို့ရွှေတည်ပြီးတော့တက်လို့ပဲသူကလေအဘဘအဖွဲလေလေအဘဘတို့ရောအဘဘတော့အဘဘဘိုးတို့အဘဘသမီးတို့သူကလေတိုင်းပြီးရွှေရည်တောင်ချောင်းလင်းရချအရန်ပြော့တတ်တော့လေအရန်ပြော့တတ်တယ်အုံနောက်ကလည်းအရန်ကောင်းတော့ဝိဝိအဘလိုလေးထွက်လာလေအဲ့စကလုံးလေးရတယ်အမျိုးသားအမျိုးသားအဲ့လိုပဲလေတင်ပေးတာဟုတ်အားကြလိုက်အမျိုးသားတင်ပေးတာဟုတ်မှာအဲဟယ်လိုဝိလေးပြပေးပါအဲဟယ်လိုအဲဒီလားလည်းပြတော့ဤထက်သူလည်းသားပြေတော့ပြောတယ်ဒီသားလည်းပြဲငါကြိုက်ပါတော့ဆိုအခုအမားလည်းကျွန်တော်ပြတ်သွားအဲ့ဒါဆိုရင်တော့လို့စဉ်းစားကြတာပေါ့လို့ခင်ဗျားဦးလှုပ်လိုက်တယ်ကွယ်လင်နာယူချလိုက်တယ်ဒီလိုလာတောင်းမှလည်းဆိုတာဒါရီကကြိုးသိပြီးသားပါဒီစကားတွေကိုရှင်းအောင်ကြားဖို့ပဲသွားပြောမှာလေကျိုးကိုတဲ့ idea နဲ့ပိုကောင်းနေတယ်ဟိုအမဖြစ်ရရောအများကြီးရှိတယ်ရှိရဲသမီးအိမ်မှာမိတ်ကတည်းလာလိမ့်နော်အဖေသမီးကရွှေနဲ့ဟဲ့လဟုတ်သူကလည်းအဲ့လိုပဲအရန်ပြောအားလေးအဲ့လိုလေးရိုက်ရတာသူ့နော်အဲအသေးလေးရာလို့လေကျမခေါင်းထောင်ပြောင်းပေးလိုက်ရှင်နော်သူတို့တွတ်လို့ကျမတွတ်နေရလေကျမသူ့နေရာမှာဆိုဘလို့အမလေးဂျင်းဖြစ်နေမှာစာနော်တယ်ဟုတ်တယ်အဲ့လိုနော်အရန်ကြီးစားလည်းမရရှာတယ်ဟာပြောပြရနော်မရဘူးပဲပြောပြရနော်အေးတကယ်မရပါဘူးမောင်လေးအမပြောပြထားတယ်မရအာမိုင်ပြောနေရလေမောင်လေးလို့ပြောတာလေမောင်လေးအမမောင်လေးချူလေးနဲ့အမမောင်လေးလို့ပြောတာလေအမဖွာတာပြောတာဗျတမီးမဖွာဘူးလားတေးစားလားအမ်သူလက်ရှိရင်တော့အဆင်မပြေတော့ဘူးတမီးတက်ပို့လဲမေးရမြေကြီးရဲ့ဝင်သွားမှာပေါ့အဲ့ဒါလည်းအရှိပဲစိုက်ပေါ့ကွအရှိပဲစိုက်တာတမီးကသူချင်းအရှိစိုက်တယ်ဟောအရှိတာပြောတာဗျအဲ့ကြောင့်ခမကားထဲမှာသူနန်းကြီးတုပ်ကိုအကြီးကျယ်စားတာနှစ်ပွဲဟုတ်တယ်ဟာရန်နေဦးကြီးနေလိုက်လို့ပေါ့အဲရီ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 ဘိုးလို့ပြောရတယ်လေအဲညနေခါတိုင်းတွေမလိုက်နိုင်ဘူးလို့လေသူကကိုကတော့ပစံဟောင်းသားနဲ့ဟဲဟီးစဲလို့ပဲရီနေရတယ်မလားလင်းရကြအရန်တက်တော့လေအရန်စကားပြောတတ်တော့မပြောတတ်ပါဘူးအမှန်တော့ကလေပြောတတ်တာနော်ပြောတတ်တာပြောစိတ်ရှင်းရှင်းနဲ့ပဲအာရနာဘိုးတို့တွေ့လဲစိတ်ရှင်းဘူးသူတမီးအားလုံးတွေ့စိတ်ရှင်းရှင်းနဲ့ပဲပေါင်းတဲ့အတွက်ကြောင့်အားပြောပြောတွေ့ရတဲ့ခါမှာဟဲချော့ကီရယ်လေဟဲလောကနေပြီးချော့ကီနေလိုက်မမျောကင်းချင်အောင်စားလုံးဝမရှိဘူးသူမခွန်ကိုလန်းခေါ်လိုက်တယ်အဲအတိကမင်းသမီးလည်းလူပဲလေမင်းစားရလေသူကမှစားရမှာဟုတ်တယ်လားအောင်မနဲ့ကြုံနေနေရင်စားရမှာမဟုတ်ဘူးလေစပါဂက်တီတွေစားနေရမှာမဟုတ်လားအဲ့တော့ဟဲ့တဲ့အဲ့လိုလှမ်းអော်တာကွာလို့မနေတတ်ဘူးကွာဟန်လည်းမစားတတ်ဘူးသူလည်းအဲ့လိုပဲသူရွှေသမီးမန္တလေးသူလည်းဟုတ်တယ်မန္တလေးသူလည်းမန္တလေးကအမလေးမန္တလေးကရွှေသမီးရောသူရောနော်မန္တလေးကလည်းရန်ကုန်ရောက်ချလာဒီစားမရှိဘူးအဲ့မေတော်ပြီလေမပြောတိရတိရစမတိတယ်လို့အိမ်မက်မတဲညာဟာအိမ်မက်လေရန်ကုန်ပြီးစားရအောင်ရန်ဆိုးတယ်တွေ့လား
အိမ်မက်ပဲတကယ်ပြောတာလေအိမ်မက်ကတကယ်ပြစ်လာတာမဟုတ်တာတကယ်ပြင်းနေပြစ်လာမှာပေါ့နော်အေးကဲကောင်းလိုက်တာတော့အေးဘာလို့ကိလေသာတော်တော်ကုန်နေပြီအမရဲ့သူတော့မသိဘူးကျမကတော့ကိလေသာတော်တဏှာအကုန်ယာကအကုန်ငြိမ်းနေပြီသူကတော့မငြိမ်းသေးဘူးငြိမ်းလာပြီသူရုပ်ရှင်ရပြီမငြိမ်းတော့ကျမကတော့တော်တော်ငြိမ်းနေပြီဟုတ်ပါဘူးမဆောက်ကြားရယောက်ျားတွေချောရဲဆိုကြည့်လိုက်လို့ရှင်အော်ဒါတရားသမားတွေကြည့်ရင်မမြဲဘူးပေါ့နော်ဖြစ်ပြီးရင်ပြတ်တယ်ဆိုတွေးလိုက်တယ်ကွယ်ကိုမမရတာတော့အလုံးအပြော်သဘောနဲ့ပြောပြတာပါဒီမှာအမားလေးတွေပါသွားရင်လည်းခွလွန်းနားလည်းပေးရမယ်နော်ဒါအချစ်ပေးရမယ်ဟုတ်ပါဘူးအဲသူချစ်ခင်ကိုသူချစ်ခင်ကိုဘုံပေးမယ်တလင်းတော့ချစ်ပါဘူးအဲဆိုင်ရုပ်ကိုကိုယ့်ဘက်ပဲရတာနော်သူချစ်ခင်လေးဇလန်းထဲမှာပဲမုံမုံကောင်းတာပြမတော့အတန်ဟုတ်တာညောင်ညောင်နဲ့နော်ကျမမထားနဲ့ထိုးနေတာဒီမှာဟဲ့ပြောပြောဆိုပြီးတော့ကိုကိုလုံးကအချစ်နဲ့အမုံပေါ့ဟဲ့ no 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 အချစ်နဲ့အလင်းအချစ်နဲ့အလင်းအဲချစ်ခင်နဲ့သူချစ်လင်းသူချစ်ခင်နဲ့သူချစ်လင်းဟုတ်စိတ်မဆိုးအောင်နော်ဟုတ်ပါမရတော့လေကိုအပြိုင်ဖိုက်နေတာတက်တက်တုံတော့ဟုတ်လားအပြိုင်ရတော့သူဖိုက်နေတာနော်သူကသူကတော့တယ်ထက်ကောက်တယ်ထက်ကရင်တက်ယူနီဗာစ်ကိုကျုပ်ကြီးစင်ကားထားတော့ဆင်းပါမှာโอเคပါဟာပြောပါဘယ်လိုပြောမလို့โอเคမင်းเนี่ยတော့ပြောလို့အခုတော့ကလေးရတယ်အဲလင်းရောဘောအပေးပြောချစ်ကြတယ်ဒါမျိုးပြောပါမလို့အလုံးချစ်တယ်မှာရှင်ဒါဒါ